ဝန်ကြီးဦးရမွန်ခင်ဗျရေဒီယို NUG ဆိုပြီးဆရာတို့ဒီနေ့ရေဒီယိုစတင်လွှင့်တဲ့အကြောင်းလေးအဲ့ဒါရည်ရွယ်ချက်နဲ့လက်ရှိစမ်းသပ်မှုအစဉ်ပြေလာသိပြစေခင်ဗျာအဓိကရည်ရွယ်ချက်ကတော့ကျွန်တော်တို့ဒီအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ကျွန်တော်တို့မြန်မာပြည်သူတွေကြားထဲမှာပုံမှန်သတင်းဖလှယ်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်လို့ကျွန်တော်တို့ပြောလို့ရပါတယ်တကယ်အရေးပေါ်ကာလတွေရောက်ပြီးဆိုရင်ထုံးစံအတိုင်းပဲဒါစစ်ကောင်စီကတော့သူညစ်ပတ်တဲ့နှီးပေါင်းစုံသူသုံးမှာပေါ့အထူးသဖြင့်ကျွန်တော်တို့ဖုန်းလိုင်းတွေဖြတ်မယ်အင်တာနက်လိုင်းတွေဖြတ်မယ်ဆိုတာတော့ဒါကျွန်တော်တို့ကြိုပြီးတော့ကိုတွေးကြည့်လို့ရတဲ့ကိစ္စတွေပါအဲ့တော့ဒီလိုအခြေအနေမျိုးကြုံလာပြီဆိုရင်ကျွန်တော်တို့ပြည်သူနဲ့ NUG ကြားထဲမှာပြည်သူနဲ့ PDF တွေရဲ့ကြားမှာပြည်သူနဲ့မဟာမိတ်တွေရဲ့ကြားမှာကျွန်တော်တို့ဒီသတင်းပေါင်းကူးပေးမဲ့ကျွန်တော်တို့ရန်နေရာတရက်ကတော့မဖြစ်မနေလိုအပ်မှာဖြစ်တဲ့အတွက်ဒါကျွန်တော်တို့ဒီ Radio NUG ကိုကြိုးပမ်းပြီးတော့မှစီစဉ်ထုတ်လွှင့်နေတာဖြစ်ပါတယ်ဆရာဟုတ်ကဲ့စက်သက်မှုကိုအစဉ်ပြေလားခင်ဗျကျင်းဆရာအားရစရာရှိတယ်လို့ကျွန်တော်တို့သိရပါတယ်ခင်ဗျဒီ Radio အစီအစဉ်တွေကို Facebook ကဝက်ဆက်တို့တင်ဆက်မှာမလားဟုတ်ကဲ့ Facebook ကလည်းကျွန်တော်တို့ဒါကိုပုံမှန်တင်ဆက်ပေးသွားမှာပါနော်ဆရာတို့ကစစ်တိုင်း၅တိုင်းနဲ့စစ်ဒေသတွေခွဲခြားပြီးဆောင်ရွက်တဲ့ကိစ္စလေးလည်းကျွန်တော်နည်းနည်းရှင်းပြပေးပါလားခင်ဗျကျွန်တော်တို့စစ်တိုင်း၅တိုင်းဆိုတာကတော့ PDF တီထောင်ရေးအတွက်ကျွန်တော်တို့ပြင်ဆင်မှုလို့ပြောလို့ရပါတယ်အဲ့တော့ PDF တွေကိုအခုကျွန်တော်တို့လေ့ကျင့်ပြင်ဆင်တဲ့နေရာမှာစစ်တိုင်း၅တိုင်းခွဲခြားပြီးတော့မှဒါကျွန်တော်တို့ဆောင်ရွက်တာဖြစ်ပါတယ်အဲ့တော့တကယ်စစ်စင်ရေးများအတွက်ကတော့ကျွန်တော်တို့မဟာမိတ် EAO များနဲ့လည်းလက်တွဲဆောင်ရွက်မှာဖြစ်တဲ့အတွက်ဒါစစ်စင်ရေးအတွက်ကတော့ကျွန်တော်တို့စစ်ဒေသများအဖြစ်ကျွန်တော်တို့ဖွဲ့စည်းပြီးတော့မှဆောင်ရွက်သွားဖို့ရှိပါလိမ့်မယ်ဟုတ်ကဲ့စစ်ဒေသတွေကိုဘယ်လိုခွဲခြားမှာလဲခင်ဗျစစ်ဒေသတွေကတော့ကျွန်တော်တို့လောလောဆယ်တော့ NUG ဘက်ကအကြမ်းမြင့်စဉ်းစားချက်ကတော့စစ်ဒေသနှစ်ခုလောက်ပဲကျွန်တော်တို့ခွဲခြားဖို့ဖြစ်ပါတယ်အဲ့တော့အဲ့ဒီအတွက်ကတော့ကျွန်တော်တို့ညှိနှိုင်းဆွေးနွေးမှုတွေပြင်ဆင်မှုတွေမပြီးပြတ်သေးတဲ့အတွက်လောလောဆယ်တော့ကျွန်တော်တို့အတိအကျတော့ပြောလို့မရသေးပါဘူးခင်ဗျစစ်ဒေသလိုက်တော့ကျွန်တော်တို့ဒီစီရေးခေါင်းဆောင်တွေကိုတာဝန်ပေးအပ်သွားဖို့ကျွန်တော်တို့ရှိပါတယ်အခြေခံကနေစပြီးတော့ပြောမယ်ဆိုရင်တော့အခု PDF တပ်ရင်းတွေကိုလည်းကျွန်တော်တို့စနစ်တကျစုဖွဲ့နေတယ်ပေါ့ဒါလို့စုဖွဲ့တဲ့နေရာမှာကျွန်တော်တို့ယာဒူးတို့တောင်ပြောလို့မရဘူးပေါ့ကျွန်တော်တို့တာဝန်လို့ပဲကျွန်တော်တို့ပြောလို့ရမယ်အဲ့ဒီမှာတပ်စိမ်မှုတပ်စုမှုတပ်ခွဲမှုတပ်ရင်းမှုစစ်ဒေသမှုဒီလိုအသုံးအနှုန်းတွေနဲ့ပဲကျွန်တော်တို့တာဝန်ပေးရသွားမှာဖြစ်ပါတယ်အဲ့တော့ဒီတပ်ရင်းတပ်ဖွဲ့တွေကိုလည်းစနစ်တကျကျွန်တော်တို့စုဖွဲ့နေပြီလိုအပ်တဲ့စစ်ဘက်ဆိုင်ရာတာဝန်တွေကိုလည်းကျွန်တော်တို့အနှင်းနေပြီတစ်ချိန်တည်းမှာပဲဒီစစ်စင်ရေးကိုကျွန်တော်တို့ကြီးကြပ်ကိုကဲဥဆောင်သွားမဲ့စစ်ဒေသမှုတွေကိုလည်းခန့်အပ်နိုင်ဖို့ပြင်ဆင်ဆောင်ရွက်နေပြီဆိုတာကိုကျွန်တော်အနေနဲ့အစီပေးချင်ပါတယ်ခင်ဗျအဲ့ဒီစစ်ဒေသမှုတွေရွေးချယ်တဲ့နေရာမှာတိုင်းရင်းသားတွေရဲ့ကဏ္ဍရောဘယ်လိုရှိမလဲခင်ဗျကျွန်တော်တို့ EAO တွေကတော့အမှန်တကယ်ရေးကြီးတဲ့အခန်းကဏ္ဍကပါဝင်မှာဖြစ်ပါတယ်ခင်ဗျအထူးသဖြင့်ကျွန်တော်တို့ PDF ရဲဘော်တွေဆိုတာကထိုက်တဲ့လောက်ကျွန်တော်တို့လေးလာစီးပူးမှုရှိတယ်ဆိုပေမဲ့စီရေးအတွေ့အကြုံတော့အင်ပဒါနုနယ်ပါသေးတယ်ဒီအချိန်မှာကျွန်တော်တို့ရဲ့မာမေ EAO တွေဘက်ကဒီစီရေးအတွေ့အကြုံရှိတဲ့သူဥဆောင်မှုကိုကဲမှုပြုနိုင်တဲ့သူတွေကိုကျွန်တော်တို့အထူးသဖြင့်တာဝန်ပေးအပ်သွားဖို့လဲကျွန်တော်တို့ရည်ရွယ်ဆောင်ရွက်နေတာဖြစ်ပါတယ်ဟုတ်ကဲ့အဲ့ဒီဒေတာဆိုင်ရာလိုက်ဒီဦးစီးမဲ့ပုံကိုယ်တွေအစင်းကိုဘယ်တော့လောက်များကြီးညာနိုင်မလဲခင်ဗျာဟုတ်ကဲ့ကျွန်တော်တို့မကြာခင်မှာတော့ဒါကိုကြီးညာနိုင်လိမ့်မယ်ပြောခဲ့တာပါတယ် PDF တွေတင်နန်းပေးနေတဲ့အခြေအနေရောဘယ်လိုရှိပါလဲခင်ဗျာမူလစီစဉ်ထားတဲ့ PDF တင်နန်းတွေကတော့ကိုဗစ်ကြောင့်မလို့ကျွန်တော်တို့နည်းနည်းလေးအခက်ခဲတော့ရှိသွားပါတယ်အထူးသဖြင့်ကျွန်တော်တို့တင်နန်းသားအသစ်တွေထပ်မံပြီးခေါ်ယူတင်နန်းပေးနိုင်ဖို့မှာအခက်ခဲရှိတယ်နောက်တင်နန်းစင်ရဲဘော်တချို့ဒီပဲလေဒါကျွန်တော်တို့ကုဒေတာကိုပြန်တဲ့နေရာမှာကိုဗစ်ကြောင့်ရောစီရေးအခြေအနေတွေကြောင့်ရောကျွန်တော်တို့နည်းနည်းလေးကြံ့ကြာနေတာမျိုးတော့ရှိပါတယ်ဒီအချိန်မှာကျွန်တော်တို့လိုအပ်တဲ့တင်နန်းတွေနဲ့ပတ်သက်ရင်ဒီတာတွင်းမှာပဲစင်မွားတင်နန်းတွေကိုလက်နမ်းမိသမျှပေါ့ကျွန်တော်တို့ AS ပြုပြီးတော့မှဆောင်ရွက်နေတဲ့အစီအစဉ်တော့ကျွန်တော်တို့ရှိနေပါတယ်ဆရာသူတို့ဒီလက်နက်တပ်စင်ရေးကိစ္စရောကျွန်တော်သိခွင့်ရမလားခင်ဗျာဟုတ်ကဲ့လက်နက်တပ်စင်ရေးအတွက်လည်းဒါကျွန်တော်တို့ကြိုးစားပြီးတော့ဖြစ်နိုင်သမျှတော့ကျွန်တော်တို့ဆောင်ရွက်နေပါတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့တကယ်ဒီ PDF တိုင်ရင်တပ်ဖွဲ့တွေကိုတပ်ဆင်တယ်လို့ကျွန်တော်တို့ local PDF လို့ပြောရမယ်ကျွန်တော်တို့ကတော့ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖတွေလို့ကျွန်တော်တို့သုံးနှုန်းပါတယ်ပကဖတွေအတွက်လည်းကျွန်တော်တို့ဖြစ်နိုင်သမျှတော့လက်နက်တပ်ဆင်ပေးသွားမှာဖြစ်ပါတယ်
အဲ့တော့ရန်မုံငွေအနေထားဘယ်လိုရှိလဲခင်ဗျာဒီ5 million raffle ticket အကြောင်းလေးလည်းကျွန်တော်ပြောပါအောင်ခင်ဗျာဟုတ်ကဲ့ခင်ဗျအဲ့တော့ဒီ5 million challenge ပေါ့ဗျာဒီ raffle ticket တွေရောင်းပြီးတော့ဆောင်ရွက်ထားတော့အဓိကအဖြစ်ဒီနိုင်ငံတကာမှာရောက်နေတဲ့မြန်မာမိသားစုတွေပေါ့ကျွန်တော်တို့အဲ့ဒီမှာ OFP ကျွန်တော်တို့ network ရှိပါတယ်ဒီ OFP အစီအစဉ်အနေနဲ့ဆောင်ရွက်ကြတာဖြစ်ပါတယ်5 million challenge ကတော့အဓိကအဖြစ်ကာကွယ်ရေးဆိုင်ရာအသုံးစရိတ်များအတွက်ပေါ့နော်တစ်ချိန်တည်းမှာပဲကျွန်တော်တို့ဒီစီမံဘဏ္ဍာဝန်ကြီးဌာနဘက်ကလည်းဒီຫນွေဥတီပေါ့နော်အစီအစဉ်တစ်ခုရှိနေတယ်ဆိုတော့ဒီနေရာမှာကျွန်တော်ရှင်းပြချင်တာကတော့ຫນွေဥတီကတော့အဓိကအဖြစ်ဒီ CDM ဝန်ထမ်းတွေကိုကျွန်တော်တို့ထောက်ပံ့ကူညီပေးဖို့ဖြစ်ပါတယ်ဒီ raffle ticket ရောင်းတဲ့5 million campaign ကတော့အဓိကအဖြစ်ကျွန်တော်တို့ကာကွယ်ရေးသုံးစရိတ်အတွက်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အားလုံးလည်းဒါကတော့နားလည်နိုင်လိမ့်မယ်ခံမှန်းနိုင်လိမ့်မယ်လို့လည်းကျွန်တော်တို့မြင်ပါတယ်အဲ့တော့ကာကွယ်ရေးသုံးစရိတ်ဆိုတာကတော့ကျွန်တော်တို့ကြီးကြီးမားမားလိုအပ်ချက်ရှိပါတယ်အဲ့တော့ဒီလိုအပ်ချက်ကိုလည်းဒါကျွန်တော်တို့လောလောဆယ်တော့ပြည်သူလူထုရဲ့ထောက်ခံအားပေးပါဝင်မှုနဲ့ပဲစီရင်ဆောင်ရွက်နေရတာဖြစ်ပါတယ်ကျွန်တော်တို့တော်လှန်ရေးအောင်မြင်မှုရဲ့အနည်းအမြန်ဆိုတာကတော့ကျွန်တော်တို့ရဲ့ဒီအင်အားတွေကျွန်တော်တို့မှာလူအင်အားရှိရမယ်ရန်ပုံငွေအင်အားရှိရမယ်လက်နက်အင်အားရှိရမယ်ဒီအင်အားတွေကောင်းရင်ကောင်းသလိုပေါ့ဒီဒေါ်လာကြီးကလည်းကျွန်တော်တို့မြန်မြန်ဆန်ဆန်အောင်ပွဲခံနိုင်တဲ့သဘောရှိပါတယ်အဲဒီအတွက်ကျွန်တော်တို့မြန်မာပြည်သူများပေါ့နိုင်ငံတကာရောက်နေတဲ့ကျွန်တော်တို့ညီကောင်မောင်နှမများအားလုံးကလည်းတော့ဒီချိန်ကတော့ကျွန်တော်တို့အရေးကြီးလာပြီຫນွေဥဒေါ်လာကြီးရဲ့အရေးကြီးတဲ့နောက်တစ်ဆင့်ကိုလည်းဒါကျွန်တော်တို့တက်လှမ်းကြတော့မှာဖြစ်တဲ့အတွက်ဒီချိန်မှာတော့ဒါကိုအားပြုပြီးတော့ရန်ပုံငွေများလည်းထောက်ပံ့ကူညီပေးဖို့ပေါ့ကျွန်တော်အနေနဲ့တိုက်တွန်းနှိုးဆော်ချင်ပါတယ်ဆရာဟုတ်ကဲ့ခင်ဗျာဒီ data ကန် PDF တွေမြေအောက်လှုပ်ရှားသူတွေနဲ့ချိတ်ဆက်မှုတွေရောဘယ်လိုများရှိလဲခင်ဗျာဒါကလည်းကျွန်တော်တို့ရဲ့လက်ရှိဆောင်ရွက်နေတဲ့ဦးစားပေးအစီအစဉ်တစ်ခုပါအဲ့တော့ကျွန်တော်တို့ PDF ရဲ့ဒီ professional တိုင်ရင်တပ်ဖွဲ့တွေထူထောင်နေသလိုပဲဒါကျွန်တော်တို့ဒီ data အလိုက်ပေါ့ဒါပြည်သူတွေလူငယ်တွေကကိုယ်စီစိတ်ဓာတ်နဲ့ကိုတူကိုယ်ဓာတ်ထူထောင်ဖွဲ့စည်းထားကြတဲ့ဒီ local PDF တွေကိုလည်းကျွန်တော်တို့အတူတကွပေါင်းစည်းပြီးတော့မှကျွန်တော်တို့တိုက်ပွဲဝင်နိုင်ဖို့အထူးသဖြင့်စီရေးကိစ္စဖြစ်တဲ့အတွက်ဒါကျွန်တော်တို့အမိန့်ပေးကုတ်ကဲမှုစနစ်တစ်ခုတော့ကျွန်တော်တို့မဖြစ်မနေဒီဆောက်ရမှာပါဒါ chain of command ပေါ့ဗျာအဲ့တော့ဒီ chain of command ထဲမှာကျွန်တော်တို့ဒီဆရာနာရှင်စန့်ကျင်ရေးအင်အားစုအားလုံးပေါ့အတူတကွပူးပေါင်းပါဝင်ပြီးတော့လက်တွဲဆောင်ရွက်နိုင်ဖို့ဆိုတာလည်းကျွန်တော်တို့အခုချိန်မှာဦးစွာပေးလို့တခုအနေနဲ့စီစဉ်ဆောင်ရွက်နေတယ်လို့လည်းကျွန်တော်အသိပေးချင်ပါတယ်ဟုတ်ကဲ့ဝန်ကြီးခင်ဗျအခုအာဆီယံနဲ့နိုင်ငံတကာကမြန်မာပြည်ရေးကိုစစ်ကောင်စီနဲ့ဝင်ရောက်စိတ်ဆက်ဆွေးနွေးမယ်ဆိုပြီးတော့ဆောင်ရွက်နေတဲ့ကိစ္စတွေနဲ့ပတ်သက်လို့ဘယ်လိုမြင်ပါသလဲခင်ဗျကျွန်တော်တို့ဒီနိုင်ငံရေးမှာကတော့စကားပြောဆိုမှုဆိုတာရှိဖို့လိုအပ်တယ်ဆိုတာပုံမှာတော့ကျွန်တော်တို့အပြည့်အဝတာလက်ခံပါတယ်သို့တော့ဒီချိန်ကတော့ကျွန်တော်တို့စစ်ကောင်စီနဲ့ပြည်သူတွေရဲ့ကြားမှာရှော့တင်းလုပ်ရမယ့်ကိစ္စအပေးယူလုပ်ရမယ့်ကိစ္စဆိုတာတော့မရှိတော့ဘူးလို့ပဲကျွန်တော်တို့မြင်ပါတယ်အဲ့တော့စစ်ကောင်စီရွေးချယ်ရမယ့်လမ်းကတော့တလမ်းနဲ့ပဲရှိပါတယ်နိုင်ငံရေးမှာဝင်ပြီးတော့မပတ်သက်ရဘူးအဲ့တော့စစ်တမ်းရမှာပဲကိုတာဝန်ကိုထမ်းဆောင်ရင်းနဲ့နေထိုင်ရမှာဖြစ်ပါတယ်အဲ့တော့လက်ရှိအာဏာသိမ်းမှုအကြမ်းဖက်သတ်ဖြတ်မှုတွေအတွက်ကတော့လိုအပ်တဲ့တာဝန်ယူမှုများပေါ့ဒါစစ်တပ်ဘက်ကလည်းဖော်ပြဖို့လိုအပ်လိမ့်မယ်ဆိုတာကိုတော့ကျွန်တော်ဆွေးနွေးချင်ပါတယ်ဟုတ်ကဲ့အဲ့တော့ဒီဒေသခံ PDF တို့ UG တို့ပေါ့နော်ဒီကိစ္စတွေမှာကျွန်တော်တို့အခုနေ့စဉ်ရက်ဆက်လို့စစ်ကောင်စီဘက်ကဖမ်းဆီးတာတွေရှာဖွေစစ်ဆေးတာတွေလုပ်နေတယ်မကြခင်ကဒီ44လမ်းမှာတိုက်ပေါ်ခုံချခဲ့တဲ့ကိစ္စတွေရှိတယ်ဒီကိစ္စနဲ့ပတ်သက်ပြီးဆရာအနေနဲ့တခုများပြောနိုင်မလားခင်ဗျာကာကွယ်ရေးဝန်ကြီးဌာနအနေနဲ့ရော NUG အနေနဲ့ရောပေါ့ကျွန်တော်တို့ဒီ PDF ရဲဘော်တွေတူတယောက်ကျွန်တော်တို့ကြာဆုံးတိုင်းသို့မဟုတ်ကျွန်တော်တို့ဖမ်းဆီးထိန်းသိမ်းခါတိုင်းအများအားကျွန်တော်တို့ကြည်ပွဲဝမ်းနေရပါတယ်တူးချင်းရဲ့လုံယုံရေးကတော့အထူး view ဆိုင်ပြီးတော့ဆောင်ရွက်ရမယ့်သဘောရှိပါတယ်အဲ့တော့လိုအပ်လို့ရှိရင်လည်းဒါကျွန်တော်တို့ကာကွယ်ရေးဝန်ကြီးဌာနနဲ့ဆက်သွယ်ပြီးတော့လုံကြုံနေထိုင်နိုင်ရေးကိစ္စများနဲ့ပတ်သက်ပြီးတော့ဆက်သွယ်လာမယ်ဆိုရင်ကုညီစီတင်ပေးနေတာတွေလည်းကျွန်တော်တို့ရှိပါတယ်အရေးကြီးတဲ့ဒေါ်လာရေးကာလတစ်ခုကိုရောက်နေပြီဖြစ်တဲ့အတွက်နော်စစ်ကောင်စီကလည်းဒါသူလုံနေကြအတိုင်းပေါ့ဒါမတရားဖမ်းဆီးမယ်ညှဉ်းပန်းမယ်တပ်ဖြတ်မယ်ပေါ့ဒါတွေကတော့လုံနေမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲဘော်တွေအားလုံးကိုတော့
အထူး view ဆိုင်ပြီးတော့နေထိုင်ပေးဖို့အတွက်ကျွန်တော်အနေနဲ့ဒါကိုလည်းနှိုးဆော်တိုက်တွန်းနေပါတယ်ဆရာ ဟုတ်ကဲ့ကျွန်တော်တို့ပြည်သူတွေအနေနဲ့ရောအခုချိန်မှာဘာတွေပြင်ဆင်ထားရမလဲခင်ဗျာဟုတ်ကဲ့ပြည်သူတွေအနေနဲ့ကတော့ဒါကျွန်တော်တို့ဒီတော်လှန်ရေးစီပင်နဲ့ပြည်သူတွေရဲ့ဥဆောင်ပါဝင်မှုနဲ့ပေါ်ပေါက်လာတဲ့တော်လှန်ရေးဖြစ်တယ်ပေါ့ဆရာအဲ့တော့ရှေ့ကာလတွေမှာလည်းပြည်သူရဲ့ပူးပေါင်းပါဝင်မှုကအထူးကျွန်တော်တို့အရေးကြီးပါတယ်အဲ့တော့အထူးသဖြင့်ပြည်သူတွေအနေနဲ့ဆိုရင်ကတော့အနည်းဆုံးအခု PDF နဲ့မဟာမိတ်တွေကိုလိုအပ်တဲ့အကူအညီများပေးနိုင်ဖို့တော့ကျွန်တော်တို့ပြင်ဆင်ထားပေးစီကြပါတယ်အဲ့တော့အကူအညီဆိုတဲ့နေရာမှာတော့နံပါတ်1ဆိုရင်တော့ကျွန်တော်တို့သတင်းပေါ့အဲ့တော့ဒီသတင်းနဲ့ပတ်သက်ရင်လည်းဒါကျွန်တော်တို့ PDF နဲ့မဟာမိတ်တွေကိုကူညီဖို့လုပ်မယ်နောက်တကယ်တော်လိုင်းရေးကာလကိုရောက်ပြီဆိုရင်လည်းလိုအပ်တဲ့စာနာရေးခါကအစပေါ့ဒါကျွန်တော်တို့လူလူအနေနဲ့ပါဝင်လို့တယ်နောက်တစ်ဆင့်ကတော့ဒါပြည်သူလူထုကိုယ်တိုင်ပေါ့ကျွန်တော်တို့ PDF များเนาะမဟာမိတ်များနဲ့လက်တွဲပြီးတော့ဆရာနာရှင်စနစ်ကိုဖြိုချမဲ့ကဏ္ဍတွေမှာလည်းပြည်သူအနေနဲ့ဒါကျွန်တော်တို့အဆင့်လိုက်တော့ပူပေါင်းပါဝင်မှုကျွန်တော်တို့လိုအပ်ပါလိမ့်မယ်ဘယ်အဆင့်မှာဘယ်လိုပုံစံနဲ့ပြည်သူကနေပြီးတော့ပါဝင်ဖို့လိုအပ်မလဲဆိုတာလေNUG အနေနဲ့ကောကျွန်တော်တို့ကာဝေးဝင်ကြီးဌာနအနေနဲ့ကောကျွန်တော်တို့ဒီပြည်သူကိုပေါ့အချိန်နဲ့တပြေးတည်းကျွန်တော်တို့အတိပေးပန်ကြားဆောင်ရွက်သွားမှာလည်းဖြစ်ပါတယ်လို့ကျွန်တော်ဆွေးနွေးလိုပါတယ်ခင်ဗျဟုတ်ကဲ့ဝန်ကြီးဦးရမခင်ဗျာအခုလိုဖြေကြားပေးတဲ့အတွက် RFA လွတ်လပ်တဲ့အာရှတန်ကအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်လည်းအထူးကျေးဇူးတင်ပါတယ်ဆရာ